appreciate all the work, the motivation that you more than that, you have me. The money when you take it out, then my last year. Kutu, chichang, pia, viva, pia, divanado, upaja, pina, kubaya. Kutu, chichang, pia, viva. Udra, jaga, naga, maru. Aku do, bu, chong, chong, viva. Kutu, do, jeng, jare, suru. Aku, yome. ญาติธรรมโหไล่มาเป็นจํานวนเป็นนะสัพพยาอสิสิเนี่ยไม่ต้องมีนะสัพพสัพพะละอัตตะนะพระพุทธเจ้าก็ไม่รู้เนี่ยพุทธะตุบาตะนะพุทธะมะตะนะอกรุบะอยู่เนี่ยพุทธะเนี่ยที่ที่ลุกขึ้นได้พุทธะลุกขึ้นได้ญาณเนี่ยลุกได้ลุกได้ในตัวลุกได้แล้วอาจารย์ปริโยชน์ตามเนี่ยมีเนี่ยสึก ကျေအောင်တာသူများပေါ်မှာမကောင်းတဲ့ကျင့်နဲ့အဲ့တော့ကုသိုလ်ဖြစ်အောင်ဘယ်လိုလုပ်ရပါလဲလောကမှာအာယုန်တွေမျိုးစုံတွေတွေ့ရတယ်အိဋ္ဌာယုန်အိဋ္ဌာယုန်မျိုးခွဲတယ်အိဋ္ဌာယုန်ကလောဘတစ္စယာအာယုန်ကိုလှပတဲ့တဲ့ကောင်းတဲ့အာယုန်ကိုပေါ့အိဋ္ဌာယုန်ကို အနိဋ္ဌာယုန်ဆိုတာဒေါသတစ္စယာမတိုက်ရင်ငုံးရအာယုန်အနိဋ္ဌာယုန်ကိုခေါ်တယ်အဲ့တော့ဘုရားရှင်ရဲ့ပုံမှန်တဘာဝကအိဋ္ဌာယုန်နဲ့တွေ့ရင်ကောင်းတဲ့အာယုန်နဲ့တွေ့ရင်ဒေါသဖြစ်တယ်အနိဋ္ဌာယုန်ကိုခေါ်တယ်မကောင်းတဲ့အာယုန်နဲ့တွေ့ရင်ဒေါသဖြစ်တယ်ဒါဘုရားရှင်ရဲ့ပုံမှန်တဘာဝပုံမှန်စိတ်ကိုလွတ်ထားမယ်ဆိုရင်ဖြစ်နေတာဖြစ်နေလို့စိတ်ကိုလွတ်ထားမယ
ที่ตัวใหญ่ตายตัวใหญ่ไหนอะไรก็ได้อยู่ชุดแต่ปุ่มเป็นตัวปุ่มแต่อุ้งเส้นอุ้งแต่เราเนี่ยเด็กอะไรก็มาเรียนสุดาเพียร์ใช่ไหมส่งมาบุญโดนยีดูงานที่จะยีดูงานชุดเนี่ยเพียร์เนี่ยส่งมาบุญนี่แต่เด็กเจ้ามีมีกูกูบูดามาหน้าเวทีแข่งขันใจนะทีนี้เพียร์ก็มาส่งมาเลยส่งมาเรียนกันดูอ่ะกูดูเรื่องชอบกูดูเรื่องกูดูที่ว่าผู้รู้สิ่งนี้ตบหัวกูกูต้องเซ็นดีมาแล้วผู้รู้สิ่งนี้ตบหัวกันรบกันที่ยามีรบกันใช่ไหมรบกันที่ยามีย้ายรบกันใช่ไหมถ้าผู้รู้สิ่งนี้ตบหัวเดี๋ยวเดี๋ยวย้ายตาโรดิโกมิโดริจาร์อันนู้นตบหัวเลยมึงย้ายหรอผู้รู้สิ่งนั้นผู้รู้สิ่งนั้นถ้าเราตามไปผู้รู้สิ่งนั้นก็เลี้ยงหน้าผู้รู้สิ่งที่อ่ะอันถ้าผู้รู้สิ่งไม่หอบมึงก็แก้ไม่หอบมึงเป็นยังไงสิเนี่ยเลี้ยงหน้าผู้รู้สิ่งอันนั้นดีสิ่งกูต้องมาทำไปเนี่ยโนบาพิจารณาไปจงจงถอดตาพิจารณาไปจงจงกู้ตัวพิจารณาในเมื่อส่วนอดีตเสกเรียมาพิจารณาอดีตเสกเรียนี่ทีเลยตามแม่ส่วนนั้นโนบาพิจารณาที่เพื่อไรมาเลยโนบาพิจารณาตัวเองเพื่อไรมาเลยโนบาเพื่อไรมาแต่เมื่อวันที่เราพิจารณาเราต้องมีโนบาลุกขึ้นมาจิ้มโนบาพิจารณาไปจงจงถอดตาพิจารณาไปจงจงโนบาโนบาพิจารณาแข็งแรงกู้ตัวพิจารณาในมาตามบูดายในส่วนนั้นผู้ใดเนี่ยเสกันสิกุลก็ทำมาพอเสกุลทั้งชั่วมาโลภะพิเศษจะไม่ได้โลภะมันพิเศษเอาดีอย่างเนี่ยโทสะพิเศษอย่างนี้เนี่ยจงมาเรียนได้เนี่ยโทสะมันพิเศษเอาดีในเอาดีมากพอเสกันดีด้วยอุตนุบุญดามาดาวินุไม่มีกุศลใครจะได้แล้วก็รู้เนี่ยมาเนี่ยนี่เนี่ยดีด้วยดีนะว่าเนี่ยมันเด็กอ่ะนี่ยังมีตาวัดดีนะจ๊ะไม่มีกุศลตั้งมาเป็นอะไรอ่ะเนี่ยนี่ยังมีตาจ๊ะบาลีดูว่าเนี่ยมาเรียนตั้งมาบลูตั้งมาเป็นเลยใช่ไหมไม่อยากพูดอะไรก็จะบางหัวมาพูดตัวกูเป็นตรงไหนเดี๋ยวรถติดใจไปชาเลยที่กดลงว่าจะที่เดียวต้องไม่ใช่ชาเลยเนี่ยมาพูดตัวกูเป็นตรงไหนมาแต่เนี่ยมาอากูตัวลงว่ามันชื่อเสียงกูมาดูว่าได้แค่ไหนแต่อย่างนั้นเราเรียนส่วนนู้นได้เจนไหนได้ไหมดูก็กูเรียนส่วนนู้นได้ยังไงครับเนาะมาอากูตัวลงว่ามันเรากูกูเป็นงานลงเองงานเนี่ยสิ่งที่มากู้ตัวไปอัพเช็คแข็งเลยงานเนี่ยนอกจากกู้ตัวสิ่งอะไรงานเยอะไหมงานเนี่ยคนข้างหน้ากูเนี่ยก็แต่กู้ตัวที่เสียไปงานลงเองแต่ละงานอากู้ตัวที่เสียมันเนี่ยมันโยงมันดึงมันเล่ากูผมไม่ได้ใช้เลยได้แค่ระบบนี้ยังมีตังค์เลย
pemajian salah itu, tambah naik kasus. Kalau negara kemarin, di negara diri saya, ini pun jumpa tanah ke luar sini. Terjajah pun, tambah aku terjajah lah suku, tambah naik pun. Jadi, benda ayah tanya dengan sahabat itu, ya, musuh ayah banyak tip. กูตัวกูต่างหากพี่แข็งเลยอากูตัวกันลงวะพี่มาแข็งกูตัวเราดูเขาดูในมารีขานี่จะยิ่งดูดีมากอุบัติเหตุอะไรไม่ใช่นะอะไรแบบอุบัติเหตุอะไรด้วยหรือเปล่าอากูตัวลงวะพี่เสียยาอุตส่าห์ดูฮะกูดูในนอกกูดูเจ็บไปแต่เที่ยวมาบ่อะไรงากูตัวกูต่างลงไปอะไรแบบไม่ยากกูตัวเลยก็จะแบบงากูดูไปลงไปมีมีกูบ้านชาติมาไหนเนี่ยอันนี้ส่วนอันนี้บ้านชาติมาทำอะไรพวกกูฮะเนี่ย ลองพิสูจน์ให้เจ้านายเลยกูเห็นทำไมทำอะไรได้กันเพราะว่ามันพิสูจน์ไม่ได้เพราะตามพิสูจน์เนี่ยเจ้านายไม่เห็นเลยเพราะตามพิสูจน์ไม่ได้เรื่องของความต้องการเราอาป้าจงจุมาเพราะว่าพิสูจน์ไม่ได้เพราะตามพิสูจน์ไม่ได้กูตัวเนี่ยเป็นการพิจารณาที่นี่จะยัดดาวอากูตัวเจ้าเนี่ยเป็นพิจารณาเอาเรื่องเราจงมาเป็นเราบ้านพิจารณาเนี่ยจงมาเป็นเราตามพิจารณาเนี่ยจงมาเป็นเราจงเนี่ย ไม่รู้ว่าจงนาเกจงนาเกมีเงี้ยสิ่งของมีสิ่งใดเอาเท่ไหมอาจจะมีเนี่ยเพราะเนี่ยโมลีนั่นเองโมจูเดียที่ไอ้ยาวเนี่ยที่ฮะมากู้ตัวกูเป็นโลกเนี่ยแต่กู้ตัวเชื่อมาแค่กู้เราไม่มีกู้กู้บังชันทำอะไรกันไอ้ราหากู้ตัวพี่จอมเดียตะคุ้มเองไม่มีกู้กู้ดีโลกเป็นสิ่งของที่เป็นดีได้ดูเนี่ยอันนู้นบังชันทำอะไรดีได้ดูมาจู้ไม่มีกู้กู้ดีเนี่ยมากู้ตัวแบบเชื่อโลกเนี่ยด้วยฮะเนี่ยพวกกูกันกู้ตัวยาวโลกเนี่ยอากู
ကျောင်းကြီးကိုတော့တုံလာဖြစ်နေပါလို့သိပါတယ်။အခုကတော့နံပါတ်1ကဖရိနာမိတာဝတိနာဒိဗ္ဗေနဲ့ဆက်ဆက်ဆက်ပဲ။အခုတို့တဘောကနေစိတ်ကိုနစ်စေပြီးတော့သုံးနေနေပြီးတော့ကုတုလုပ်တဲ့နေရာမှာစိတ်ကိုညှိုးကန်းစီရမယ်။ဆိုတော့ကိုယ့်ရဲ့စိတ်ကအေးနဲ့ကုတုဘက်ကိုပဲစိတ်ကညှိုးနေစေရမယ်။တွေးရင်လည်းကုတုဖြစ်ရတယ်တွေးမယ်။လုံးရင်လည်းကုတုဖြစ်ရတယ်လုံးမယ်ပြောရင်လည်းကုတုဖြစ်
ထားပါဟာအလုံးကောင်းတဲ့နေစနစ်တွေတော့တက်ကြည့်ပါတကယ်တက်ကြည့်ပါအလုံးကောင်းတဲ့နေစနစ်တွေဒီနေ့ဒီရက်ကိုတော့ငါကုသိုလ်ဖြစ်အောင်ပဲတွေးမယ်နော်တွေးမယ်တွေးမယ်ညာကုသိုလ်ဖြစ်အောင်ပဲတွေးမယ်ကုသိုလ်ဖြစ်အောင်လုပ်မယ်ကုသိုလ်ဖြစ်အောင်ပြောမယ်လို့မိမိရဲ့စိတ်ကိုမြတ်ထားပြီလူရဲ့သဘောတရားကစိတ်ကဘယ်ဝင်ရောက်နေတယ်လဲကိုစိတ်ဝင်စားတာကိုစိတ်ကညှုပ်ပြီးတော့ဖြစ်သွားတာပဲစိတ်ကိုညှုပ်ပြရတယ်ပြိဿာမိတ္တဝန္ဒနာတော့စိတ်ကိုညှုပ်တာဘာလို့ပဲလို့စိတ်ကိုညှုပ်ထားရင်အညှုပ်ထားတဲ့အတိုင်းကိုအကောင်းတွေပေါ်ကြတာပေါ့တစ်ချက်ရှိပါဘူးစိတ်ကိုပိုက်ထားသတ်မှတ်လိုက်ပါလေကုသိုလ်ကိုပဲလုပ်မယ်လို့စိတ်ကိုပိုက်ထားလိုက်တာပဲနော်ကုသိုလ်ဖြစ်အောင်တွေးမယ်ကုသိုလ်ဖြစ်အောင်လုပ်မယ်ကုသိုလ်ဖြစ်အောင်ပြောမယ်လို့စိတ်ကိုညှစ်ထားတာလေတစ်ချက်ဖြစ်သွားပြီအဲ့ဒါကတော့ကသဗုဒ္ဓံသာရဝတိနာဆိုတာလေးအချက်လေးချက်ဟာလည်းအရေးကြီးတယ်ကုသိုလ်ငယ်တဲ့လုံလေးလုံထားရှိတဲ့ပုဂ္ဂိုလ်ကဘာကြောင့်ကြောင့်နော်ကုသိုလ်ဖက်ကနေရောက်အောင်လုပ်သွားတာလေအလေးချင်းရှိတဲ့ပုဂ္ဂိုလ်အလေးချင်းတော့အရေးကြီးတယ်အာသိတကယ်သဘောပေါ့ကုသိုလ်တွေနဲ့အငယ်တဲ့ကြော်ပွင့်ကုသိုလ်တွေနဲ့အငယ်တဲ့လုံနေတဲ့ပုဂ္ဂိုလ်တယောက်ကဘာအယုံတွေတုံလာတုံလာကုသိုလ်ရနိုင်တဲ့ဖက်ကလည်းလုပ်သွားတာပဲနော်အလေးချင်းကတော့တိတ်အေးကြည့်တာပဲအဲကြောင့်စစကပြောတယ်ကောနော်ခဏရလုံးမရဘူးဆိုရင်ခဏရမှာတည့်ရက်ကိုနေထိုင်ပြီးပေါ့ဒီနေ့တည့်ရက်ကိုတော့ကလုံးဝအကုသိုလ်ဖြစ်မခံဘူးအခုတို့အတွေ့အကြုံအဝင်ထွက်ခဲ့မှုဆိုပြီးတော့ဒိဋ္ဌံပြီးတော့လုပ်ရှိအဲ့လိုအလေးချင်ရတာပြီးဆိုလို့ချင်းနော်ကောင်းတဲ့ဘက်ကနေညစ်တဲ့အလေးချင်ဖြစ်လာလိမ့်မယ်ကောင်းတဲ့ဘက်ကနေလုတ်တဲ့အလေးချင်ဖြစ်လာလိမ့်မယ်ဒီနေ့ခေတ်လူတွေတွေဆိုလို့ချင်းတခါကြီးရဲတကာတွေရှိတယ်ဒီဘာတွေကိုအွေတိုက်တဲ့လူကြီးတွေကိုအွေတိုက်တဲ့ဆရာသမားတွေကိုအွေတိုက်တာမျိုးဖြစ်တယ်အဲ့တော့အဲ့လိုအလေးချင်တွေကိုဖြောက်ဖို့လိုအပ်တယ်ပေါ့နော်အွေတိုက်တဲ့အချက်တွေကိုဖြောက်ပါအဲ့ဒါကလက်ချင်ကြောက်ပါဒီလိုအောင်းတဲ့ချင်ကိုလက်ချင်ကြောက်ပါအောင်းတာတွေကိုဖယ်ကြပြီးအောင်းတာတွေကိုလက်ချင်ကြောက်အဲ့လိုဆိုရင်လောကရတရားတွေနဲ့တုံးလာတဲ့အခါမှာလောဘတိစရာတွေဒေါသတိစရာတွေတုံးလာတဲ့အခါမှာကုသိုလ်ဖက်ကနေပြီးတော့နောက်ဖြစ်ရှင်းသွားတာမျိုးတွေပေါ့နော်အဲ့ဒါက level 4ကတော့အာဘူဇိတဝတိတာဆိုနှလုံးသွင်းတာနော်နှလုံးသွင်းပံကံနဲ့ဆိုရင်လည်းကုသိုလ်ဖြစ်တယ်ဒါကဘယ်ဥစ္စာလို့ဒေါသတိစရာတွေကြာလို့ပြောကြတယ်ပေါ့နော်အဲ့တော့ယောဂိတော်ဘုရားတိက္ခာရဖြစ်ဖို့ဆိုတာကနံပါတ်1ပဋိရူပဒေသဝါဒ
ကုသိုလ်တွေနဲ့ပျော်မွေ့နေတဲ့အတိုင်းဝိုင်းရှိဖို့လိုတယ်ပေါ့ကိုနေတာကမိစ္ဆာတွေဒီအတိုင်းဝိုင်းမှာနေမှာအကုသိုလ်တွေနဲ့ပျော်မွေ့နေတဲ့အတိုင်းဝိုင်းမှာနေရဆိုရင်ကို့မှာလည်းအဲ့ဒီအခြေချင်းတွေကုဆက်နေမှာပဲအဲ့ဒီကုသိုလ်တွေနဲ့ပျော်မွေ့တဲ့အတိုင်းဝိုင်းမှာကိုကနေရဆိုရင်နော်ငြင်းနေရတယ်ကြားနေနေတဲ့အမြတ်အောင်ဝင်ကြီးကိုကြည့်လို့ချင်းကုသိုလ်တွေနဲ့ပျော်မွေ့နေကြတာမြင်နေရတယ်အဲ့ဒီမျက်စိတက်ကနေကူးလာစိတ်ထဲကိုလေနားမှာလည်းအဲဒီကုသိုလ်နဲ့ပတ်သက်တာတွေကြားနေရတော့အဲ့ဒီနားလာတဲ့တစ်ချိန်ကိုယ်ကနှလုံးသားထဲရောက်လာတယ်မျက်စိကစုပ်ယူတယ်နားကနေစုပ်ယူလိုက်တာအဲ့တော့မျက်စိတော့နားတော့ကနေအဲ့ဒီအလေးချင်းတွေကိုစုပ်လိုက်တဲ့အခါကိုယ်တိုင်ကမှာရောနေတော့တဲ့ဒီကံကပေါ်လာတယ်အဲ့ကုသိုလ်ဖြစ်စရာတွေကုံနဲ့ကုသိုလ်ဖြစ်တဲ့ပုံစံတွေတွေးပြီးတော့နော်စိတ်ချမ်းသာအောင်နေတတ်သွားတယ်အဲ့တော့ကျွန်တော်ကဘုရားကိုဒီလိုမထိုးအောင်ဒါကလေအဲဒိဋ္ဌိမှာဒုက္ခရောက်တာပဲ။ငါအခုလိုအကုသိုလ်ဖြစ်တာဘယ်သူချောက်လဲ။ကိုချောက်တယ်တော့ဗျာ။သူများကကိုယ့်ကိုဘယ်လောက်ပဲအကုသိုလ်ဖြစ်အောင်လာလို့လာလို့ကိုကခိုင်းတက်ဖို့ပဲလိုတာ။ကိုဘက်ကဇလုံးမသွင်းတက်ရင်နော်အကုသိုလ်ဖြစ်တာ။ဇလုံးမသွင်းတက်လို့ရှိရင်ကိုလာတယ်လည်းအကုသိုလ်မဖြစ်ဘူး။ကိုကလာထူရိုက်ရင်လည်းအကုသိုလ်မဖြစ်ဘူး။ဆိုစိတ်ထားတက်တာကိုရောနေတော့လည်းသိကြတာ။အဲဒါလေရောနေတော့မရတိကရာပြောတတ်တာ။ပတိဒုပါဒိသဝါသတယ်နော်ပုရောဟောင်းနေရှိတဲ့ဘုရားကြီးကိုသပုရိဒုပါဒိတရားနော်ပုရောဟောင်းနေပေါ့ပေါ့နေတယ်ဟုတ်ပြီဆက်ကတာပေါ့ပဲကရှင်ဘုန်းကြီးကလည်းရှင်ဘုန်းပါပေါ့နော်ရှင်ဘုန်းကြီးကလည်းရှိတယ်ပုရောဟောင်းနေလည်းအတူစိတ်ကဲ့ခွင့်ရပါတယ်နော်ဟိုဘဝင်းကြီးကလည်းကောင်းတဲ့ဘဝင်းကြီးဖြစ်နေတဲ့ရှင်ဘုန်းကြီးတို့ကပရိသတ်ကဖြစ်ဖို့လွယ်တယ်ဒုစရိုက်လောကအတိုင်းဝိုင်းမှာရှင်တော်လည်းဒီတယောက်ကဘုရားကပရိသတ်ကဖြစ်ဖို့မလွယ်ဘူးမြေရတဲ့အာယောဘာကြားတဲ့အာယောဘာအဆိုးနေတယ်အမြဲတမ်းအမြဲတမ်းတစ်ခုရှိနေပါလေကောင်းတဲ့အမြဲတမ်းမကောင်းတဲ့အမြဲတမ်းအမြဲတမ်းတစ်ခုရှိနေပဲအဲ့တော့သူတို့ကောင်းနေတဲ့ပေါ့ပေါ်တဲ့ပုဂ္ဂိုလ်ကကောင်းတဲ့ဘက်ကနေလက်နဲ့တွေးပြီးသွားတယ်မသူတော်လေးနဲ့ပေါ့ပေါ်ရတဲ့ပုဂ္ဂိုလ်ကမကောင်းတဲ့ဘက်ကတွေးသွားတာဥပမာလေးပြောမယ်နော်သစ္စာပြရတဲ့တက္ကသိုလ်သစ္စာပြရခြင်းဘာသာသနာပြည့်တယ်သဒ္ဒနာပြုတဲ့အခါဘုရားကိုအားလုံးကြည်ညိုတယ်မထင်နဲ့ဘုရားကိုကြည်ညိုသူတွေရှိတယ်ဘုရားကိုမုန်းသူတွေလည်းအများကြီးနော်ဒါတော့လောကမှာပါဖက်ဖြစ်နေတဲ့သစ္စာဘုရားအားလုံးပြည့်စုံနေတဲ့သစ္စာဘုရားတော့မကြည်ညိုသူတွေအများကြီးဘုရားကိုပုတ်ခဲ့သူတွေကဲ့ရဲ့သူတွေအများကြီးနော်ဒါတော့ကအရှင်ဒီဝတ်တဲ့သစ္စာဘုရားတော့မစုငါးခုတောင်းဆိုတယ်သူငါကိုတောင်းဆိုတယ်။ရဲတော်ဒီအားလုံးသူပဲအောက်ပါပဲနေရမယ်။အဆုံးရောက်တာပေါ့။တောင်းမှမနေရဘူးပေါ့နော်။ရဲမတရားတွေသူပဲအောက်မှနေတတ်တယ်။ရဲမတရားတွေဒကာရောမတွေသူတဲ့တင်ကဘဝရောက်ပတ်တူတင်ကဘဝတက်တယ်။ရဲတော်ဝင်ရဲမတရားတွေတောထဲမှာပဲနေတတ်တယ်၊မျိုးရောက်မှမနေတတ်ဘူး။ရဲတော်မတရားတွေတော့အသားကမစားတဲ့ဘူး။အဲ့တော့ကျွန်တော်တို့ကဒီဆုံးခံစားရမယ်။ကရဝတ်နဲ့ဒုဒါစားရအောင်။အဲ့ဒီလိုဒီလိုသူကသစ္စာဘုရားကိုတောင်းဆိုတာ။ဒါမဖြစ်တဲ့ဘူးလေ။ဒါအဆုံးရောက်နေတာသစ္စာဘုရားကဒုစရပါရိပုဒါပဲ။အေးလေပတ်သူတွေကဝိစ္စလည်းလည်းဘို့။ဒကာရကဘာတွေဒုဒါတွေကဝိစ္စလည်းလည်းဘို့။တစ်ဖက်ကမလုံးအောင်။နော်။အဲ့တော့ဒကာရဘာတွေဒုဒါကဝိစ္စလည်းလည်းဝိစ္စပဲဖြစ်။ပတ်သူတွေကဝိစ္စလည်းလည်းဝိစ္စပဲဖြစ်။ဆုံးခံစားရင်လည်းစားတယ်။ဒကာရကဘာတွေဒုဒါစားရင်လည်းစားလို့ဖြစ်။တော်ပါနေခြင်းနဲ့တည်းတည်းဇွားပါမြို့ပါနေခြင်းနဲ့တည်းတည်းအတန်းသာသာကျတဲ့လူစားတဲ့ပုဂ္ဂိုလ်ကိုစားတယ်မစားပြရတာနော်ဒီလိုမျိုးပုံစံတွေ့လို့မစားပြရဘူးအတန်းသာနဲ့ပတ်သက်ပြီးတော့မစားပြရကဆောင်းရဲဆောင်းရဲပြောထားပြီးသားတန်ခါတော့ဘုရားကိုရည်စူးပြီးတော့တတ်ထားတဲ့အသားဆိုစားရအောင်အသားကြီးစိတ်လို့ဆိုတာရှိတယ်လူသားတို့ခွေးသားတို့မြင်းသားတို့ဆင်သားကြားသားငွေသားအဲ့ဒါညံတော်တွေစားလို့မရဘူးအသားကြီးစိတ်လို့ရှိတယ်တန်ဃာတော်များကိုယေရှုပြီးဆက်တဲ့အသားရင်ဒါကိုချောင်းရတယ်။ကျဲတဲ့အသားရင်ဆိုတော့ရဟန်းတော်ကတားတော့တယ်။အဲ့တော့ဒီဝိတ္တကမဟုတ်ဘူး။ရဟန်းတော်ဒီလောကအသားမဆောက်ရဘူး။ဒီနှစ်ခေတ်စကားဆိုရင်ဆက်တယ်လို့ပြောတယ်။အသားကမဆောက်တော့ဘုရားတောင်းဆိုတယ်။ဒီဝိတ္တကမေတ္တာတောင်းဆိုတာဘုရားရဲ့လက်မခံပဲသူကြည့်တယ်။သစ္စာဘုရားစိတ်ကိုလည်းသွားပြီးထားပြီးသား။သစ္စာဘုရားလက်ခံမှာမဟုတ်ဘူးလို့ပြောတယ်။တမေတ္တာလို့တာ။အဲ့ဘုရားကလက်မခံဘူး။အဲ့တော့ဒီဘက်ကအဲ့ဒီဂွေကိုသွားဆောင်တယ်မြတ်စွာဘုရားဒီဥတော်ဆိုတဲ့အချက်၅ချက်ကိုလက်မခံဘူးသူကတော့အဲ့ဒီ၅ချက်တည်းကိုကျင့်တယ်ပေါ့လူတွေကခေါင်းပေါ်ပေါ်ကျင့်တာကိုတိုက်တယ်ခေ
ောင်းမှကျွန်တော်တိုက်တယ်ဒီဘက်ကအဲ့ဒါကိုသူ့ထားတော့သူကအိုက်တိုက်နေတယ်တရင်လွတ်တယ်ဘာလို့ကစောက်ခံစားတယ်တော့မှပဲနေပဲပတ်တူတင်ကုန်ပဲဝတ်ပဲဘာကြောင့်ဒီတော့မှမနေဘူးအသားကမစားဘူးလူတွေလူတွေတင်ကုန်ကိုမဝတ်ဘူးစောက်မှမနေဘူးတစ်ပင်အောင်မှနေတယ်အဲ့လိုသတင်းဖြစ်တယ်ဖြစ်တယ်ရဟန်းကိုယ်တော်ကတော့အသားစားတယ်တော့ဘုရားအသားမှစားပါတယ်ဘာလို့ပြောရလဲဘုရားအသားမှစားတော့စားပါတယ်ဘုရားဘုရားအသားမှစားတယ်တရားတကယ်မှနေသူတဲ့တောင်းပါနေတဲ့ဒီလိုဝန်တောင်းလို့ပါလို့ဒီဘုရားတရင်လုံးလဲဘုရားရှင်တကယ်မှနေသူတဲ့တင်ခဲဝတ်တယ်အဲ့တော့မြတ်စွာဘုရားရှင်တကယ်မှနေသူတဲ့ဆုံးစားတယ်အဲ့တော့သူကတရင်တွေ့တယ်ငါတို့ကအလုံးမင်းရဲ့အကျင့်ကိုကြည့်နေတယ်ခေါရမဗုဒ္ဓကမကြည့်ဘူးဟောတရင်လက်လာတယ်အဲ့ဒီတော့အဲ့မှာဇောရတော်ကလည်းဒီကရာပြောချက်ပါတယ်ဘုရားတော်ပြတိကရမရှိတဲ့ဘုရားပေါ်မှာမကြည်ညိုတဲ့ပုံစံတွေကဘယ်လိုတွေ့တယ်ဆိုတော့ဟုတ်တယ်ဒီဝိနည်းပြောတာမှန်တယ်ဒီဝိနည်းတို့မှာတကယ်ယဟန်အစ်စ်ဟောကြည့်ပါကြည့်ဘုရားနဲ့ရှင်တယ်နော်ဒီဝိနည်းကဘာယဟန်အစ်စ်ဒီဝိနည်းတို့ဟာတကယ်ကိုမှတ်ခဲတဲ့ရှင်ကိုရှင်းနေတာယဟန်ခေါရမကသက်သက်ဘုံကြည့်အောင်လုပ်နေတာလက်လာမှာပေါအောင်ချားနေတာဟောကြည့်တယ်ဇောရတော်ပြတိကရမရှိတဲ့သူကဒီဝိနည်းရဲ့စကားကိုသားရောက်ပြီးတော့ဘုရားပေါ်မှာပြန်မနေတာဘုရားနေတဲ့လက်လာမှာပေါအောင်လုပ်နေတာချင်းဒီဝိဒေကမှာတကယ်ကြည့်နေတာဟောကြည့်စမ်းဘုရားနဲ့ဒီဝိဒေကိုတိုက်ချင်တာနော်ဟောယောဂိတော်ဗနတိကရာရှိတဲ့ဘုရားပေါ်မှာကြည်ညိုတဲ့ပုဂ္ဂိုလ်ကိုတွေ့ရတယ်ဆိုတော့ဒါတတိယမှာအချင်းဒီဝိဒေဟာသက်သက်မတန်ခါကွဲအောင်လုပ်နေတာပဲဇန်တိုက်ပြေးနေတာပဲဟောကြည့်နော်ယောဂိတော်ဗနတိကရာရှိတဲ့ပုဂ္ဂိုလ်ကမြင်တယ်အချင်းဒီဝိဒေကသက်သက်သာရုပ်မာတာလို့နော်နားလည်ကြတယ်အဲဆိုလို့ကတော့ဇောတိတော်ဗနတိကာရရှိတဲ့ပုဂ္ဂိုလ်ကနော်အမှန်မြင်နိုင်တယ်။အယောဂိတော်ဗနတိကာရနှလုံးသားမကောင်းတဲ့ပုဂ္ဂိုလ်ကအကုသိုလ်ဖြစ်အောင်တွေးတာ။အကုသိုလ်ဖြစ်အောင်တွေးတာ။အဲ့တော့အကုသိုလ်ဖြစ်တာပေါ့။ဒါကြောင့်ဒီမှာကုသိုလ်ဖြစ်ဖို့ရဲ့အတွက်ကဇောတိတော်ဗနတိကာရရှိရမယ်။ဒါပေမဲ့ကုသိုလ်ဖြစ်မှာပေါ့။အဲ့ပါသဘောတကယ်ဒီတက်လာတယ်မှာ၄ချက်ပြောလာတယ်။မပြောင်းပြလို့ရမယ်ဆိုလို့ရှိရင်နိယမိတ္တစိတ်ကိုဆုံးဖြတ်ချက်ထားတယ်ကုသိုလ်ပဲလုပ်ပဲစိတ်ကိုဆုံးဖြတ်ချက်ထားပိုက်ခတ်တတ်တာတပည့်တွေကပြိဏာမိတာစိတ်ကအမြဲတည်းညွတ်ကိုင်းနေကုသိုလ်ဖြစ်အောင်ပြောမယ်လို့စိတ်ကိုညွတ်ထားတယ်ကုသိုလ်ဖြစ်အောင်တွေးမယ်လို့စိတ်ကိုညွတ်ထားတယ်ကုသိုလ်ဖြစ်အောင်လုပ်မယ်လို့စိတ်ကိုညွတ်ထားတယ်ဆိုတော့နောက်တစ်ခုကအဘုဒ္ဓသာသနာဝတိကအလေးအကျင့်ဒါတော့တစ်ဖြည်းဖြည်းချင်းယူရမှာပေါ့ဖြစ်တယ်တစ်ဖြည်းဖြစ်တယ်ကုသိုလ်လုံးလေးလုံးထားရှိတဲ့ပုဂ္ဂိုလ်ကမကောင်းတဲ့အာယုံနဲ့တွေ့နေတယ်လောကရံတရားတွေကိုအကျိုးမပြည့်နေဆိုင်နိုင်တယ်ပေါ့ခုမှလေးချင်းရှိနေပြီလားကုသိုလ်လုံးလေးလုံးထားလေးချင်းရှိနေတော့တော်ရုံတရားအာယုံတွေပေါ်မှာသိခံစားမှုနောက်ကိုမလိုက်ပဲနဲ့နော်ကုသိုလ်ဖြစ်အောင်လွတ်သွားတာအဲ့ level 4ကတော့အာဟုဇ္ဇပေါ့နှလုံးသားလို့ရတော့ပဲဒီကလားနှလုံးသားသွားဘယ်လိုပဲတုံလာခဲ့တုံလာခဲ့ကုသိုလ်ဖြစ်တဲ့ဘက်ကတွေးသွားတာနော်ကုသိုလ်ဖြစ်တဲ့ဘက်ကတွေးသွားတာဒါကြောင့်ဦးဇင်းတို့ကုသိုလ်ဖြစ်ခြင်းနဲ့ဆိုလို့ရှိရင်ဒီနိလန်၄တွေလိုက်တာဖြစ်တယ်ပေါ့ဒီနိလန်၄တွေနဲ့ကပြည့်စုံကြပဲဆိုလို့ရှိရင်ဒေတာပေါင်း၄၀ကုသိုလ်တွေတိုးနေတာပါဖြစ်တယ်လို့တော့ငားလေးသိချင်ပါတယ်ဒါကြောင့်ဒီနေ့ဥစ္စာနဲ့တော့ဒီမှာလို့ဆိုကြအောင်လို့ဓမ္မသင်္ကေတအတ္တကရပါလာရှိတဲ့ကုသိုလ်တရား၄ပါးတရားတွေတရားတွေကတော့တိုင်းလာပြီးတော့မိမိတို့ရဲ့၄၀ဘဝမှာအကုသိုလ်တွေ၆ချောင်းချပြီးတော့ကုသိုလ်တွေဖြစ်အောင်ဥစားပြီးသစ္စာဘုရားသာသနာတော်ကိုဘုရားလိုတော်ပြဥပွယ်သိခဲ့နိုင်တဲ့ဒီဝါငါဘဝရမီနာပြောကိုယ်စီကိုယ်စီတို့သာအထုံးနိုင်ကြပါစေကုန်သည်အာလောကြီးတစ်ချက်ရဝေတော်ဒီစက်ခွင့်တစ်ခါတည်းလိုက်စီအရှင်ပြညာပြန်တိတော်တို့ပြီဒီမဟာဝိဟာရအကြောင်းတိုင်း၌ဒေလုံးတော်မူကြကုန်သောသာချာစာပင်သံဃာတော်ရှင်သူမြတ်တို့အားမောမြတ်သောခွဲပွဲပေါ်စနေတဘွာသံဃာတော်တို့နှင့်အဆက်သောစီလီပါအတူတို့ကိုဒုတိစွာထူထမ်းကြပါကုန်၏ရှင်ဘုရားဒီကုသိုလ်ကောင်းမှုသည်နိဗ္ဗာန်ရောက်ကြောင်းခွဲပွဲကောင်းသည်ဖြစ်ပါစေသာအရှင်ဘုရားဤကုသိုလ်ဤဘောဘာကကိုမိဘဆရာ
Sengaro abong. Ayaka daigama abong. Ne abong ni dogwa. Tadawa udamyaru a. Nya biwi jabago i. Nya ya jayi. Chama jadi. Chanda jadi. Manda jadi. Chijabazi do. Alo. Taja damya. Amiya. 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 Dro. Uja. Uro. Aju. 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 Alo. Taja damya. Amiya. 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 Dro. Uja. Uro. Aju. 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 Alo. Taja damya. Amiya. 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 Dro. Uja. Thank you.